အလုံးမဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဘူဂျင်းနီမျိုးစင်ရဲ့တော်လိုင်းရဲ့တရင်ကောင်းလေးနဲ့သူဘာတွေတုံးသက်ထားမလဲဆိုတဲ့ video file လေးကိုကျွန်တော်နဲ့တူကြည့်လိုက်ကြရအောင်ပါတယ်အလုံးကိုပဲအီလွန်ပါတယ်စနစ်စ3 degree လောက်ပဲရှိမယ်ထင်ပါတယ်အရင်အေးပါတယ်အဲ့ကျွန်တော်ခီးတွေစလိုက်သွားနေပါတယ်မနေ့တုန်းကဆိုရင်ကျွန်တော်တို့ဂရင်းနီမြို့သားကကွေးတပ်ဖွဲ့ကနေဖမ်းဆီးထိန်းသိမ်းထားတဲ့ဒေသရဲဘုံမှုခိုင်တမိုးကိုကျွန်တော်နိုင်တော်ကြအောင်တွေ့ဆုံခဲ့ပါတယ်တွေ့ဆုံပြီးတော့သူ့ရဲ့လက်ရှိဖက်ဆစ်အာဏာရှင်စနစ်အပေါ်မှာသိမြင်နားလည်လာတဲ့အသည့်ပေါ့ပြီးတော့သူ့ရဲ့ခုမှသူတဲ့လွတ်လပ်တဲ့ဘဝပေါ့နော်သူကျဉ်းချနေပြီမဲ့သူ့စိတ်ကလွတ်လပ်ပြီးတော့အတွေးအသည့်အမြင်အသည့်တွေခံယူချက်အသည့်တွေသူရရှိလာတယ်ဆိုတဲ့အကြောင်းနောက်ဆုံးဒီအာနာရှင်စနစ်လက်ပါစီခိုင်းပတ်တွေဖြစ်စစ်သားတွေသူတို့ဖြင့်လီတက်ကပိုင်လော့တွေဆက်လက်လှုပ်ဆောင်နေမှာဆိုရင်တိုင်းပြည်သားပြတ်သွားမယ်တဲ့မင်းအွန်လိုင်းရီမန်းနေတယ်ဆိုတဲ့ရည်ရွယ်ချက်တွေအောင်မြင်လာဖွယ်မရှိဘူးဆိုတဲ့အကြောင်းစတာတည်းပေါ့နော်ကျွန်တော်တို့အများကြီးစကားတွေပြောဖြစ်ပါတယ်သူလည်းပဲနောက်နောက်ရတယ်ပေါ့နော်အနားရတယ်ပေါ့ကျွန်တော်လိုစီနီယာတယောက်ကလာပြီးတော့အားပေးတာကိုလည်းသူအရင်ဝမ်းသာတယ်ပေါ့နော်ပြောတယ်ပေါ့သူမျက်နှာမှာထင်ဟပ်ပါတယ်ဆိုတော့အပြီးတော့သူတွေမကပါဘူးကျွန်တော်တို့ဒီ non cdm ဆီမအချို့ကိုလည်းပဲလိုအပ်ချက်ရအိုင်းစီကခိတထိန်းသိမ်းထားတဲ့ non cdm ပေါ့သူတို့မျိုးသားတွေကစစ်သားတွေအရာရှိတွေဖြစ်ပါတယ်စစ်ဘုမိမတွေပေါ့သူတို့တွေကိုလည်းတယောက်အားပေးခဲ့ပါတယ်မဘီဘောချင်းနေချင်းခါရပေါ့နော်အဲသူတို့နဲ့မဆိုင်ပါဘူးရဲ့မဆိုင်ဘူးဆိုပေမဲ့လို့ခင်ဗျားတို့ကဆရာမတို့ကမိမိခင်မိုးနေရှိကိုပြန်ပို့လိုက်တဲ့ခါကျရင်မင်းအွန်လိုင်းကအခုဆိုရင်ပြူစောတီဆိုပြီးတော့မဖြစ်မနေမဖွဲ့မနေရပြည်သူစစ်ဆိုပြီးတော့တနင်္ဂနွေလုံးအတင်းကျပ်ဖွဲ့ခိုင်းနေတဲ့အချိန်ဖြစ်တော့ခင်ဗျားတို့လည်းကိုယ်ခင်မိုးရှိကိုပြန်ထွက်လိုက်လို့ရောက်ရင်တနင်္ဂနွေအတင်းကန်ခိုင်းပြည်သူပြန်တတ်ခိုင်းမှာလို့ကျွန်တော်တို့ပြည်သူကိုတတ်ဖို့ခင်ဗျားတို့ကကြောက်ကြောက်လန့်လန့်နဲ့တာဝန်ဆက်ယူရမှာပဲစစ်သားရဲ့မိမဖြစ်နေတာ ਉਹ ဒီတော့ပြည်သူကိုတတ်ဖို့အတင်းတောင်းပေးခံရညင်းမှာမဟုတ်ပဲပြည်သူကိုပြန်တတ်ဖို့တနက်ကင်မယ်တနက်ကင်ဖို့ဆုံးဖြတ်ထားနိုင်ွယ်ရှိတဲ့နန်းစီဒီယံမှုလို့ကျွန်တော်တို့ကခေတ္တထိန်းသိမ်းထားတာဖြစ်နိုင်ပါတယ်ဒါပေမဲ့တစ်ချိန်ချိန်တော်လိုင်းပြီးတော့တဲ့ဒီနေ့မှာတော့ကုမ္ပဏီသားစုနဲ့ကိုပြန်ဆောင်ရမှာပါကျွန်တော်အားပေးခဲ့ပါတယ်အဲ့ဒီကစီဒီယံဆီယမ်မတယောက်ကတော့ငိုကြီးချက်မှနဲ့ပြောရှာပါတယ်ပျောက်ကြောက်လည်းပဲစစ်သားပေါ့နော်ဒါပေမဲ့ပြစံလို့ခိုင်းတာမလုပ်လို့ဖန်ခံထားပြီးတော့ချုပ်ထဲမှာပါတဲ့ပြောကြားလည်းပဲပေါ့နော်စစ်သားတော့စစ်သားမရပါပဲတဲ့ပြောကြားလည်းပဲအထက်မိတ်နေပြစံလို့အခုသူတို့နောက်ဆုံးဆက်သူတို့သိရှိရတဲ့နဲ့တူပါတယ်ဘလို့တိလဲလို့မသိဘူးပေါ့နော်သူယောက်ျားလည်းဖန်ခံထားလို့ကြားပါတယ်တဲ့ဆိုတော့အားလုံးဟာဖျော်ဖျဲပြူလဲပစ္စည်းမင်းအွန်လိုင်းရဲ့မှားယွင်းတဲ့ဆောင်ရွက်ချက်တွေကြောင့်နိုင်ငံသားတိုင်းဟာဒုက္ခကြီးကြီးတွေကြုံနေကြရပါတယ်ဒီကြားထဲမှာပဲနောက်ပိုင်းမှာမေးသုံးဖွဲကအပြည့်ရက်လိုက်တယ်ဆိုတဲ့အပေါ်မှာမူတည်ပြီးတော့တချို့သောသူတွေကအားသွားပြီးကတော်လိုင်းကြီးနေထိတန်သွားပြီးအရင်လိုပဲအပြည့်ရက်ပြီးတော့ဒီလိုပဲသွားတော့မှာပါစသဖြင့်ပုံဖန်းလာတာပြောဆိုလာတာတွေ့ရပါတယ်ဒါပေမဲ့အဲ့ဒီပြောဆိုချက်တွေလွဲချော်နေတယ်လို့ကျွန်တော်သုံးသပ်တွေ့ရှိပါတယ်နောက်ပိုင်းမှာမေးဖွဲရဲ့စတီကလေးကတုံးလာတဲ့မာဗျူဟာကြီးနီးဗျူဟာကြီးကလွန်ဆောင်မှပါနှက်သိမ့်မွေပြီးပြီးရစ်ကြစ်လက်လုံးပါတယ်မျောမြင်လဲကြီးတယ်လို့သူတေတာသူပြည်သူတွေရဲ့အကျိုးစီးပွားကိုထိခိုက်မှုအ ਨੇ ဆုံးနဲ့သူတို့လိုလားတဲ့ကိုပိုင်လွတ်လပ်ခွင့်သူတို့ပြည်နယ်ဒီကိုပိုင်အုပ်ချုပ်ခွင့်တွေရရှိလာဖို့အတွက်နောက်အားလုံးအတွက်ဘုံရီမှန်းချက်ဖြစ်တဲ့ Federal Democracy ပြည်တော်စုစနစ်တည်ဆောက်နိုင်ရေးအတွက်ဖက်ဆစ်အာဏာရှင်စနစ်ဖျော်ဖြေရေးအတွက်ဒီအတွက်ကိုတော့သူတို့ဆန်းဆန်းတမန်ဆက်လက်ဆောင်ရွက်နေတယ်တော့ကျွန်တော်သိရှိရပါတယ်အဲ့တော့အပြည့်ရက်သွားတော့ဘာဖြစ်သလဲအဲ့ဒီဒေသတွေမှာရှိတဲ့ပြည်သူတွေကိုရဲရဲဆက်ဆက်ဘုံကျဲနေတာတွေကိုသူတို့ကာကွယ်သွားနိုင်တော့ပြည်သူအထိခိုက်မှုနိုင်နေတာပေါ့ဒါပေမဲ့ကျွန်တော်တို့စစ်တပ်ထဲမှာခြေစဉ်ကပြောလို့စကားရှိပါတယ်ဖက်ထိတ်သွားလို့တဲ့အခါမှာဖက်ထိတ်ဆိုတာလောအပ်ပေးပေါ့အလကားနေဖက်ထိတ်တွေခိုင်းနေဆိုတော့ဖက်ထိတ်သွားလို့တဲ့အခါမှာနီးပြဖြစ်တဲ့သူကဘာပြောသလဲဆိုတော့ဟေးမင်းတို့တင်းနှန်းသားတို့လူနားရင်နားပေါတူးမနားစင်နဲ့ပေါတူးကတော့နားလို့မရဘူးလူလဲသွားတယ်ပေါ့ပေါတူတယောက်ပေါ့တယ်လူညောင်းသွားလားခဏနာ
ပေါ့တူကတော့တတိယကစက္ကန့်မျိုးအမြည်ကြီးကိုပေါ့အောင်အဲ့တော့လူနိုင်နာပေါ့တူမနာစီနေဆိုတဲ့စကားအတိုင်းပဲအခုတော်လိုင်းရေးမှလည်းပဲတချို့တော့ပင်မင်းသွားတဲ့တပ်ဖွဲ့တွေလူပုဂ္ဂိုလ်တွေစစ်တီတော်တွေသူတော်ရဲကောင်းသူတော်စင်စိတ်နဲ့သူရဲကောင်းအလို့ကိုလှုပ်ခဲ့ကြတဲ့ပြည်သူစစ်သားတော်လိုင်းတပ်သားကောင်းတွေခိတ္တနားရင်နားပါဒါပေမဲ့ပေါ့တူနားလို့တော့မဖြစ်ဘူးပေါ့တူတွေကိုအလျံအစော့တလင်လိုအပ်နေတဲ့ဒေသတွေရှိရောက်အောင်ပြပို့ပြီးတော့ဖက်စစ်မိဆာတို့ရဲ့အမြင့်ငုတ်တွေကိုထုတ်ခုတ်ထွင်ရှင်းလင်းဖို့ဆက်လက်ကြိုးပမ်းကြရမှာဖြစ်ပါတယ်ဟုတ်တယ်ဒီကြတာတော့မင်းအောင်လှန်ဟာနောက်ပိုင်းမာမေးအဖွဲ့ကိုအပြည့်ရက်ဆိုတဲ့စကားနဲ့တန်းပေမဲ့သူ့အောက်ရှေ့ရတပ်ဖွဲ့တွေကြားထဲမှာလည်းသူမထိန်းနိုင်မသိနိုင်ပါပဲဟိုဘုံမှုချုပ်6ရောက်ကိုဖန်စီထိန်းသိမ်းပြီးတဲ့နောက်သူတို့ရဲ့ sample ဥပမာကိုကြည့်ပြီးကြံတော့ဘိုလ်ချုပ်တွေလည်းပဲမျက်ခုံးလှုပ်နေတယ်ဘာကြောင့်လဲဆိုတော့ရေဘူးပေါ်တာမလို့ချင်းရေပါတာပဲလိုချင်တယ်ဆိုပြီးစွတ်ခိုင်းတက်ဖို့တခုပဲတည်တဲ့ဖက်စစ်အာဏာရှင်တွေကြောင့်သူတို့ဟာစုတ်လဲစုစားလဲယူရှေ့မှာတောင်ကုန်းနောက်မှာခုံရုံးဒီထက်ပိုဆိုးတာကပြည်သူရဲ့တစားတစားပိုဆိုးလာတဲ့အမုန်းတွေကိုသူတို့ဘလို့နီးနေမှနှလုံးသားကလက်မခံနိုင်တော့တာဖြစ်ပါတယ်မင်းအောင်လည်းတော့ဒူဘေတာဘီခံတဲ့ငဖေတီတီဆောက်ရှက်ဆိုတာတစက်မှမရှိတဲ့တတ်တော်မို့လို့သူကတော့ပြည်သူအမုန်းလဲကြီးဆိုင်မှာမဟုတ်ဘူးတမိုင်းမှာညီကုန်းဘလို့ချုပ်ချုပ်သူတက်မှာမဟုတ်ဘူးသူဟာမယူရဲဆန်ယူသွတ်သွားတဲ့အာနာရှင်တယောက်ဖြစ်သွားပြီမို့လို့ဖြစ်တယ်ယူသွတ်သွားတဲ့အာနာရှင်ဆိုတာသူအာနာထက်ဖို့အာနာခိုင်ဖို့အာနာမြဲဖို့ကလွဲလို့ဘာမှသူမစဉ်းစားတော့အဲ့တော့သူတူတူရကောင်းမှုရောက်မှုသူကြီးတယောက်ကောင်းမှုရောက်မှုသူတက်တမှာပြက်လင်ကသာဓမ္မတာဒီလို့စာဆိုချိုးရတော့မလို့ပါပဲဒီမင်းအောင်လိုက်တဲ့လူတစုကောင်းမှုအတွက်တက်တက်လုံးမိသားစုတွေအကုန်လုံးသူ့ရဲ့မျိုးဆက်တွေအကုန်လုံးပြစီရတယ်ဆိုရဲ့အနေထားဟာလူစမ်းတဲ့နှလုံးသားနဲ့စဉ်းစားတတ်တဲ့ပုံနောက်ရှိသူများအတွက်ကတော့လက်ခံနိုင်ပွဲအကြောင်းမရှိပါဘူး။အဲ့တော့ဘုံမှုချုပ်တွေဘိုးချုပ်တွေလည်းပဲလာမှလည်းအခုဆိုဖြုတ်ထုတ်တတ်ဘလောက်ဖြုတ်ထုတ်တတ်လဲဆိုတော့လာဟိုပို့လိုက်တဲ့မြက်တဲ့ဦးသူပြန်ခေါ်ပြီးတော့ထောင်ဆယ်နဲ့ချလိုက်တယ်။သူမှဘာမှစီမံချက်မရှိတော့ဘူး။ဒီကောင်ဖမ်းလိုက်အေးကောင်ချောက်ဖမ်းဖမ်းထောင်ချလိုက်ကွာ။ဟိုကောင်အေးဖမ်းကွာထောင်ချလိုက်ကွာ။ကျွန်တော်လည်းနောက်ဆုံးသိရတဲ့အခြေအနေကကစားတမှုတယောက်ကတက်မှမှုတယောက်ကိုချက်ချင်းအချုပ်တဲ့ထက်ခိုင်းတဲ့ဆိုတော့ဖြစ်စဉ်မျိုးတိကျွန်တော်ကြားရတယ်အရင်တော့ပေါ့အရင်တော့လွန်ခဲ့တဲ့တစ်နှစ်ခွဲလောက်ပါဆိုတော့တက်မှမှုဆိုတာလည်းချက်ချင်းအခုတက်မှမှုဆိုပြီးဘိုလ်ချုပ်ကဘာညာဆိုပြီးမော်ကြွားပြည်သူစော်ကားနေနိုင်မယ်အခြေမြေသူလည်းစော်တော်ကားကားနဲ့အချုပ်ခန်းထဲမှာကာယကာယဖြစ်သွားနိုင်တဲ့သဘောရှိတယ်ဆိုတော့အခုမြတ်တဲ့ဦးကိုလာဟိုဝါနီပြီးတော့ဒီစေ38ရှင်မြတ်တဲ့ဦးကိုလာဟိုဝါနီပြန်ခေါ်လိုက်တဲ့အမတ်နဲ့ထောင်စနေချလိုက်တယ်ဘာလို့လဲအရင်မဲပေါ်နေတိုင်းမှုနဲ့သူနဲ့ဆက်ဆက်နေတဲ့အမှုတွဲတွေရှိလို့ဆိုတော့38ကပုံကိုတွေအခုဆိုရင်အဲထောင်နှန်းဆန်ရတာနှစ်ယောက်လောက်နှစ်ယောက်သုံးယောက်ရှိလာပြီပေါ့ဒါတိယဆိုတာဒီရက်စီ38ကအဲ့တော့ဒါတိနိုင်ကလှမိုးကျွန်တော်တပတ်ရှင်နေကျွန်တော်တခွဲတခွဲတဆုတဆုတဲ့ကျွန်တော်နဲ့ဂရင်ချင်းရင်ကရဲ့သူ့ကိုမျောလင့်ခဲ့ပါသေးတယ်ပြည်သူ့ဘက်ကိုဗပြောင်းပြီးကူးပြောင်းလာလိမ့်မလားလို့မျောလင့်ခဲ့ပါသေးတယ်ဒါပေမဲ့ဒီကောင်သမိုင်းစိုးနဲ့သွားပြီသူလည်းပဲသူလာဟိုတန်မတ်ယာယီပို့လွတ်ခံပေးမယ်ဘယ်ချိန်ပြန်ခေါ်ထောင်နဲ့ထည့်မလဲတော့မသိဘူးဆိုတော့မြောင်းလန်ဟာယူသွတ်တဲ့လောရက်တွေနဲ့ဗဟံပဒါစီမံခန့်ခွဲမှုတွေကိုပြုလုပ်ပြီးတော့ပိုကောင်ဘုံချုပ်ဖြုတ်လိုက်ဒီကောင်တင်လိုက်ဘုံချုပ်ပေးလိုက်ဒီကောင်ဖြုတ်လိုက်ထောင်ချလိုက်စသဖြင့်လက်တန်းထိုးနော်အယူချီပန်းစီမံခန့်ခွဲမှုတွေအောက်မှာအောက်ခြေကစစ်တီတွေကတော့တယောက်ပြီးတယောက်သေးတက်ပြီးတက်ကြဆုံး view hard black လက်နက်တွေချတက်မလိုက်စွန့်ခွာထွက်ပြေးအခုဆိုရင် G စစ်စင် G1 ကအစသူတက်ကိုခေါ်ပြီးတောကိုထွက်ရှောင်းဖက်စစ်အာဏာရှင်တွေကိုပြန်လည်ပုံကံဖို့တိဆောင်ရွက်နေတာတွေ့ရှိလာတယ်ပုံကံမှုတွေစတင်ဖြစ်ပေါ်လာပြီဖြစ်တယ်အဲ့တော့ဒီကြားထဲမှာပဲကျွန်တော်ထပ်ပြီးတော့လေးလေးစားစားအတိပေးနေတာကပြီးခဲ့တဲ့ရက်ပိုင်းကသတင်းမီဒီယာတွေမှာပါလာတဲ့ဟိုပန်မြို့တို့နော်ဟိုပန်မြို့နဲ့ပတ်သက်ပြီးတော့ဗောနော်သတင်းမီဒီယာမှာတင်ထားတဲ့အချက်ကိုကျွန်တော်ပြန်ကြားသိရတာဗောနော်ဝါခေါင်းဆောင်တွေနဲ့နီးစပ်တဲ့သူတွေရှိရနေကျွန်တော်ကိုပြန်လန်းပြောပေးတာကတော့သတင်းမီဒီယာမှာဖော်ပြသလိုပေါ့မာမိတ်သုံးဘွဲ့ကတိမ့်ပိုက်ပြီးတော့ဝါတက်ဖွဲ့ကိုလွှဲပြောင်းပေးလိုက်တာမျိုးမဟုတ်ဘူးတဲ့။နော်ဒါအတိုင်းတိုင်းသားတော်လိုင်းတက်ဖွဲ့ချင်းချင်းချားတဲ့မှာပါပါလေးနဲ့တတ်ရှူသွေးခွဲတဲ့သဘောတက်ရောက်နေတယ်လို့သူတို့ဘက်ကယူဆပါတယ်။အဲ့တဲ့တင်မမှန်ဘူးလို့သိရပါတယ်။အဲ့လိုမျိုးဒီမျိုးတမျိုးတိမ့်ဝါတက်ဖွဲ့ပြီးမဟုတ်ဘူးဝါရဲ့ငကိုရှိတဲ့သူတို့ရဲ့ဒီအုပ်ချုပ်မှုနေမြေမှာရှိတဲ့မျိုးတွေပဲဖြစ်တယ်လို့ကျွန်တော်ကြားသိရပါတယ်။အဲ့တော့သတင်းမီဒီယာမှာတက်လာတိုင်းတိုင်းသားတော်လိုင်းတက်ဖွဲ့ချင်းချင်းကြားထဲမှာသွေးခွဲစီတဲ့
ထင်အောင်မြင်အောင်မှားယွင်းမှုဖြစ်ပေါ်စေတဲ့အချက်လက်တွေကိုအထူးသတိထားပြီးဖတ်ရှုသူပြည်သူများကစဉ်းစားဖို့ဆက်ဆက်ဖို့တွေးခေါ်ဖို့လိုပါတယ်။စင်ပေါ်ထွက်ပေါ်လာတဲ့သတင်းမီဒီယာတစ်ခုရဲ့နောက်ဆက်တွဲကြရက်တွေကိုလည်းကြိုတင်တွက်ဆနိုင်စွမ်းရှိဖို့လိုပါတယ်။ကျွန်တော်တို့အားလုံးဟာတွေးထက်တန်ယုံမှုအ ਨੇ ဆုံးနဲ့နော်မတက်တာလို့သာတပ်စခန်းတွေကိုပြစ်ခတ်တိုက်ခိုက်ပတ်ဖြတ်သိမ်းပိုက်ရတယ်တကယ်တကယ်ကကျွန်တော်တို့အားလုံးကျွန်တော်တို့အခုတွေ့ရှိရတဲ့တိုင်းသားဒေါ်လိုင်းတက်ဖွဲ့ခေါင်းဆောင်အားလုံးတိုင်းသားဟိုမှာ PDF တရောဒီဒေတာက KNDF ကအကုန်လုံးပေါ့တရင်မှုတွေပြွာမှုတွေလူငယ်တွေအကုန်လုံးကျွန်တော်မေးကြည့်ချက်ရသူတို့ဟာလူသားတဲ့အလုပ်ကိုနိုင်ငံသားချင်းသားတဲ့အလုပ်ကိုသူတို့မလုပ်ချင်ဘူးမသားချင်ဘူးဖြစ်နိုင်ရင်အခုပြည်သူတွေကမ်းလှမ်းလမ်းဖွင့်ပေးထားတဲ့ဘက်ကိုပူပေါင်းကူပြောင်းလာခဲ့မှာကျွန်တော်တို့တွေကြိုးစိုးပေးနေမယ်ကျွန်တော်တို့ဒီလိုမျိုးနှိမ်နှင်းပြီးတော့ရဲဆက်ဆက်ကြီးဒီလိုမျိုးအားတော့တွေ့ပါလိမ့်မယ်ဖဲခုံမှာကျွန်တော်တနေ့ကရောက်ခဲ့တဲ့ဖဲခုံမှာစုလိုက်ပြုံလိုက်လည်းမချဘူးခံချတော့တော်လိုင်းမှာတော်လိုင်းပြည်သားတွေမှာအင်အားပူပူများလာတယ်ဒီဘာကြောင့်လဲဆိုတော့လူနားပြီမဲ့ပေါတူးမှမနားပဲပေါတူးမနားတော့အင်အားတွေကပူပူများလာတယ်ဖက်စစ်အကြမ်းဖက်လက်ပါစီတွေမှာအင်အားတွေပူပူနှဲလာတယ်နှဲလာပြီသူတို့ကဟာဟိုယူဆက်ရွာနေပြီးတော့ဇနပုတ်ကိုဆုတ်ဇနပုတ်ကနေပြီးတော့ကြေးကြေးအောင်မြို့နဲ့အုတ်ချုပ်ကြီးရဲစခန်းမျိုးကတခါဆုတ်ဆုခအားဒီကနေ့မခဏနဲ့ခါတိုင်ရင်ကုန်းကြီးခါတဲ့ဆုတ်ပြီးဆုခလူနေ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 ဟိုကနေပေါ့ဆယ်ယောက်ရှိတဲ့ငါးယောက်ဒီသားတရားငါးယောက်တရားငါးပြန်ဆု၁၀ယောက်၁၀ယောက်ကတခါ၆ယောက်ဒီသား၄ယောက်၄ယောက်နဲ့ဟို၄ယောက်နဲ့ပြန်ဆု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 ဆိုတော့နောက်ဆုံးကုန်းမှာသူတို့ခံနေပြီမဲ့လူနာပေမဲ့ပေါတူးမနာဘူးဆိုတာကိုသူတို့မစဉ်းစားဘူးနဲ့တူပါတယ်အဲ့တော့မနာတဲ့ပေါတူးတွေကညီချင်းလဲတူးပေးလို့ရတယ်လဲမျိုးလဲခုတ်လို့ရတယ်ဆိုတာဖက်စစ်အာဏာရှင်ကျမ်းဖက်လက်ပါစီဖြစ်နောက်ဆုံးထွက်သက်ထိမိုက်သွားနိုင်တဲ့လူတွေကိုစဉ်းစားစေခြင်းနဲ့ဒါပေမဲ့လဲဒီနေ့ကပဲကျွန်တော် live တင်ပြတဲ့ဗီဒီယိုဖိုင်အချို့ပေါ့ဒါပေမဲ့ကျွန်တော် interview ခဲ့တာအများကြီးပါကျွန်တော်နဲ့စကားပြောခဲ့တာအများကြီးပါနော်ထပ်ပြီးတော့လဲတင်ပြစရာရှိပါတယ်ဘယ်ပြောင်းလာတဲ့ကျတိအရာရှိတယ်။ချက်သူတို့ကြတော့လေအမှန်ကိုမြင်တယ်အမြင်မှန်ဖို့သိပြီဆိုတော့လေနားလေတယ်။ဒါကြောင့်ဘာဖြစ်လဲအသက်ရှင်ချမ်းသာပျော်ရွှင်ခွင့်ရနေတယ်။သက်လက်ရှင်နဲ့အေးအေးဆေးဆေးစိတ်ကြီးလေးကျန်းကျန်းမာမာချမ်းချမ်းသာသာနဲ့ပျော်ရွှင်စွာနေထိုင်ခွင့်သူတို့ရနေတယ်။ဒါကြောင့်လေသူတို့ဒီပြည်သူကိုတစ္ဆာဆောင်တည်ရမယ်ဆိုတဲ့သူတို့ဆိုနေတဲ့တစ္ဆာကိုနားလေတဲ့အတွက်ကြောင့်မင်းအောင်လှိုင်ဟာပြည်သူကိုတစ္ဆာဆောင်နေမဟုတ်ဘူးသူ့ကိုကြိုးစည်းပွားတစ်ခုတည်းအတွက်သူလုပ်နေတာဖြစ်တယ်။ဒါကြောင့်မလို့ငါတို့ဒီဆိုနေတဲ့သစ္စာတိုင်းပြည်သူကိုသစ္စာဆောင်တည်ဖို့ပြည်သူကိုတကယ်ကာကွယ်ဆောက်ရှောက်ရန်အတွက်တော်လန်တိုက်ခတ်နေသောတော်လိုင်းတပ်ဖွဲ့များနဲ့ကူပြောင်ပူပေါင်းခြင်းနီလန်တစ်ခုသာလျှင်စစ်သားကောင်းတယောက်ရဲ့လူရဲ့ဖြစ်တယ်လို့သူတို့ယုံကြည်ပြီးတော့ကူပြောင်ပူပေါင်းတောက်ပတဲ့မျိုးလုံးနေနဲ့ပြည်သူရဲ့အပြုံးတွေကိုကြည်ရင်ဂုံယူခြင်းများစွာနဲ့စစ်သားတယောက်ဖြစ်သူတို့ထမ်းဆောင်နေကြတယ်။ဒါကြောင့်မဖက်စစ်လက်ပါစီရဲ့မိုက်မဲတဲ့တတဝါတချို့ကတော့အခုချိန်ထိဘယ်သူလာလာခံကြိုက်မယ်အမိတမောင်မောင်အဆွဲတဖွဲဖွဲဖြစ်နေသေးပါပဲ။ဒါပေမဲ့နောက်ဆုံးတော့သူတို့တွေဟာအတုံးအယုံသွေးအလူးလူးနဲ့ခွေးတိကောင်ပုတ်တွေခွေးတိကောင်တွေဆုပြုံတို့လိုဘဝကိုနောက်ဆုံးအနေနဲ့ညှုံချုပ်ကြရတာပါပဲ။အဲ့တော့ဖက်စစ်အာနာရှင်မင်းအောင်လှိုင်လည်းပဲအခုဘလောက်ဒီဖီယိုဖီးယားဖြစ်နေလဲ။ဟာဟိုတိုင်းမှုဖြုတ်ဒီတိုင်းမှုတက်ဒီကောင်တင်ဟိုကောင်ဖြုတ်အဲ့လိုဖီယိုဖီးယားလှုပ်လေလေခင်ဗျားတို့ရဲ့ညှုံချုပ်ဖို့မြန်လေလေဆိုတာကိုတွေးတတ်အောင်ကြိုးစားပါ။အဲ့မတွေးတတ်ဘူးဆိုရင်တော့ခင်ဗျားတို့ရဲ့အယိုးကိုမိသားစုတော်မြင်ခွင့်မရတဲ့ဘဝနဲ့ညီကုန်းချော့ရမယ်ဆိုတော့စဉ်းစားပါ Okay အဲ့တော့တော်လန်မနက်ခင်းမှာတောင်တန်းတနေရာကအေးမြခက်ခက်တုံနဲ့အေးမြတဲ့ဂျားကနေတနေငယ်လုံးမြန်မကြာအေးချမ်းตายာပျော်ရွှင်နိုင်ပါစေလွတ်လပ်တဲ့ဘဝတွေကိုတိုင်းသူတိုင်းသားအားလုံးမြန်မကြာရရှိနိုင်ပါစေလက်ရှိဥဆောင်နေတဲ့စီးရေးနိုင်ငံကြီးခေါင်းဆောင်များအားလုံးလည်းအမျိုးမြင်ကြီးမားစွာနဲ့ Federal Democracy ပြည်ထောင်စုနိုင်ငံတော်တည်ကြီးကိုရာထားတဲ့ကြာကာလအတွင်းကူပြောင်းရင်းအခြေကိုတိုးတက်ပြီးခုချိန်နေကစုဖွဲ့ပြင်ဆင်ချိတ်ဆက်လိုအပ်တာဒီအားလုံးကိုစုစည်းဆောင်ရွက်နိုင်ပါစီမင်းညားကလည်းကျွန်တော်တိုင်းသားခေါင်းဆောင်တယောက်နဲ့စီးရေးခေါင်းဆောင်တယောက်နဲ့နွေးနွေးထွေးထွေးလေးလေးစားစားဆွေးနွေးပြောစကားတွေအားရှိစရာကြားသိခဲ့ရပါတယ်ချင်းနေအကြောင်းမျိုးမျိုးအရအရှိုးသောတိုင်းသားလက်နက်ကိုင်အဖွဲ့အနေငယ်ဟာတော်လန်ရေးမှာထဲထဲဝင်ဝင်ပေါ်ပေါ်တင်တင်ပါဝင်ခြင်းမရှိကြပါမိသူတို့လက်ရှိဖြစ်တည်နေတဲ့ပထဝီနေထားရသူတို့ဖြတ်တန်းခဲ့တဲ့သူတို့ရဲ့မူဝါဒတွေရအဲသူတို့ရဲ့ကြံသောမျိုးနွယ်စုအားလုံးနဲ့ဆက်ဆက်ဆောင်ရွက်နေရတဲ့လုပ်ငန်းအစိပ်ပိုင်းတွေရတချို့သောတော်လှန်ရေးတပ်ဖွဲ့တွေဟာအကြောင်းမျိုးမျိုးကြောင့်ပေါ်ပေါ်ထင်ထင်လူလုံးမပြပါမိနော်သူတို့ရဲ့နှလုံးသားနဲ့သူတို့ရဲ့နောက်ကဆောင်ရွက်ချက်တွေကတော့ပြည်သူလူထုတနည်းနည်းတမိုင်းမှန်ပေါ်လာတဲ့အချိန်မှာဂုံယူပွဲရဩသူတို့ဟာလည်းပဲဒီလိုမျိုးနူးညံ့တိမ်မွေ့တဲ့ဒီနေ့ကဗျူဟာရီနဲ့နွေတော်လိုင်းကြီးကိုကူညီခဲ့တာပါလားဆိုတော့
တမိုင်းဆာမျက်နှာတွေပေါ်ထွက်လာကြမှာဖြစ်ပါတယ်။အဲမိသောပြည်ဖြစ်စီအားရှိစရာကတော့ဟာတချို့သောတော်လိုင်းတပ်ဖွဲ့တွေတချို့သောတိုင်းရင်းသားတပ်ဖွဲ့တွေဟာခုချိန်ထိဖက်စစ်အာဏာရှင်ကိုမတိုက်သေးပါလားမတိုက်ကြပါလားဘာလဲအာဏာရှင်နဲ့ပေါင်းပြီးတော့ငါတလောက်လူမျိုးပေါင်းစားနေကြတာလားလို့အတွေးရှိကြတဲ့လူတွေကိုကျွန်တော်ပြောချင်ပါတယ်။ရှိတော့ရှိပါလိမ့်မယ်တဖွဲ့တလီတော့ရှိကောင်းရှိပါလိမ့်မယ်ဒါပေမဲ့ကျွန်တော်လိုက်လံတွေးဆွေးနွေးစကားပြောကြည့်ချက်အရတော့ခုချိန်ထိမတိုက်သေးပဲနဲ့ဖက်စစ်အာဏာရှင်နေနဲ့တနည်းတဖုံဆက်ဆက်နေဆဲရှိရဆိုတော့တိုင်းသားတော်လိုင်းတဖွဲ့တွေဟာလည်းပဲမနာပေးအားမွေးဓာသွေးနေကြတာကိုတွေ့ရပါတယ်ဒီတော့ဒေဂျာနာတော့မင်းအောင်လိုင်ဟာအာဒီတိုင်းသားတော့ငါနဲ့ဘာစီအညာစီအဘာမူဝါဒဘာသဘောတူညီချက်ရှိတာလို့ငါဖက်တော်သားပဲလို့ तू ထင်ကောင်းထင်ပါလိမ့်မယ် तू ကယူနေတာကိုအာဒီတပ်ဖွဲ့ကတော့ငါ့အတွက်အမာခံပဲ तू ငါလုပ်ပိုင်ခွင့်တွေအများကြီးချပေးထားတယ်သူကတော့ထင်ပါပဲအဲ့လိုပိုင်ခွင့်ကြီးကလက်နက်ဆက်ရုံတွေဖြစ်ပြုတ်လို့ပြီးတော့ချိန်မရွေးအာဏာရှင်ညီကုန်းချုပ်ဖို့ဝုန်းစုထတောက်လာနိုင်တဲ့အနေထားရန်အိုကြီးဖြစ်နိုင်နေဆိုရလဲသူမတွေးမနိုင်ဘူးဘာလို့ဆိုမင်းအောင်လည်းကယူနေတာဟုတ်အခုသူကတော့ထင်ပါပဲတိုင်းမှုတရားကိုဖြုတ်နောက်တိုင်းမှုတရားကိုထပ်ခန့်လိုက်လို့ရှိရင် तू ကဆွမ်းဆောင်ရင်ထက်မြက်လာလိမ့်မယ်လို့ तू ထင်လိမ့်မယ်အောက်ချိန်မှာတဖုံဖုံတယုံယုံတည်ဆုံနေတဲ့စစ်သားတွေဟာလုံးဝအန်ကျိတ်ပြီးတော့ငါတို့ဟာဘဝစိုးနဲ့ညီကုန်းချော့တော့မှဒီအာနာရှင်နေကြောက်ပဲဖြစ်တယ်အချိန်မရွေးနော်ငါကင်ထားတဲ့တနက်ပြောင်းဟာရှင်းတဲ့စစ်မြင့်များရှင်းမြင့်တာဝရုံသုံးကအချိန်နေမှာငါကိုမတရားတဲ့အမိန့်နေပေးနေတဲ့စစ်ဘူတွေအတွက်ကိုလည်းလှဲ့ပြီးတုံးလို့ရနိုင်နေဆိုတဲ့အတွေးတွေတဖွာဖွာပေါ်ပေါက်နေတယ်ရောက်လာတဲ့တိုင်းမှုအစ်စ်ဆိုတာလဲဒီဘူတွေကဒီပဲစောက်သုံးကြတဲ့ကောင်မဟုတ်ဘူးလို့တွေးကြမှာပါတွေးနေကြတယ်ဒါကိုမင်းအောင်လိုင်းသိလိမ့်မလားမထင်နဲ့မင်းအောင်လိုင်းကယူနေတာဟုတ်အဲ့တော့ယူသွတ်နေတဲ့တတဝါရိုင်းတယောက်လိုတကောင်လိုထင်ရမဲမဲမြင်ဟာပြည်သူတိုင်းသားတရားလုံးမိရှုဖြစ်စီတက်ဖြက်ရန်စံရန်ကရုတ်ကန်းနေတဲ့ဖက်စစ်အာဏာရှင်စနစ်တရက်အသက်ဆက်ရှင်ရင်တိုင်းပြည်တရက်ဆက်နာမယ်ဖက်စစ်မင်းအောင်လိုင်းရဲ့ဘက်သားတွေလည်းအသက်တွေမြောက်များစွာဆက်လက်ဆုံးရှုံးမယ်လေတော့တရက်ဆက်ရှင်ခွင့်ပေးတော်သူတိုင်းဒီမြို့သားတစ္ဆာဖောက်ဖြစ်ပြီးတရက်ဆက်ရှင်ခွင့်မရစေဘူးဆိုပြီးကြိုးပမ်းသူတိုင်းဒီပြည်သူတူရဲကောင်းများသာဖြစ်တယ်။အဲ့တော့ပြည်သူတူရဲကောင်းများအလုံးစုစည်းညီညွတ်စွာနဲ့ဖက်စစ်အာဏာရှင်စနစ်ကိုချိန်တိုတိုအတွင်းမြန်မာလူဟာသဆွတ်ပြောရင်တော့အမေဖို့လို့သူတို့ရည်မှန်းနေတဲ့နေရာကိုရက်တိုတိုနဲ့ရောက်အောင်အတူတူပို့ကြပါစို့။နိဗ္ဗာန်ဆိုတာတော့ယူတို့နေတဲ့အာနာယူတို့ကတော့နိဗ္ဗာန်ရောက်เสียအကြောင်းမရှိပါဘူး။ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်တောင်တန်းပြတင်နေရကနှုတ်ဆက်ပါတယ်။ခဲအယံကိုအာရဖို့ကောင်းပါတယ်ဘူဂျင်းနေမျိုးစဉ်ပြောသွားတဲ့ဥစ္စာတွေလည်းနောက်ပြီးကျတော့ဒေါ်လာရင်းလည်းမရတန်သွားဘူးဆိုတဲ့ဥစ္စာလေးလည်းပြောသွားပါတယ်။ခဲအဆုံးကြီးကြီးရှုပြီးကြသူတွေအားလုံးကိုကျေးဇူးများကြီးတင်ပါတယ်။